အားလုံးပဲမင်္ဂလာပါ Language with me Burmese channel ရကြိုဆိုပါရစေဒီတစ်ခါကျွန်တော်တို့လေ့လာမယ့်စကားပြော pattern ပုံစံက subject plus be worried about plus noun ဆိုတဲ့ပုံစံဖြစ်ပါတယ်မြန်မာလိုအဓိပ္ပာယ်ကတော့ subject ကတစ်စုံတစ်ခုကိုစိတ်ပူတယ်တစ်ခုခုကိုစိတ်ပူတယ်ဆိုတဲ့နေရာမှာဒီစကားပြော pattern ကိုအသုံးပြုပြီးတော့ပြောလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့နမူနာဝက်ကြလေးနဲ့လေ့လာကြည့်အောင်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မြန်မာလိုငါမင်းကိုစိတ်ပူတယ်ဆိုတော့ကျွန်တော်တို့ English လို့ပြောမယ်ဆိုရင် I'm worried about you I'm worried about you ငါမင်းကိုစိတ်ပူတယ် I'm worried about you ဆိုပြီးတော့ပြောရပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မြန်မာလိုမိသားစုကိုစိတ်ပူတယ်ငါရဲ့မိသားစုသို့မဟုတ်ကျမရဲ့မိသားစုကျွန်တော်ရဲ့မိသားစုပေါ့နော်စသဖြင့်ဒီလိုမျိုးမြန်မာလိုစာကြောင်းကိုကျွန်တော် English လို့ပြောမယ်ဆိုရင် I'm worried about family ဆိုတော့ကျွန်တော်ရဲ့မိသားစုကျမရဲ့မိသားစုဆိုရင် about ရဲ့နောက်မှာ my ဆိုတာလေးထည့်လိုက်ပါနော် I'm worried about my family ငါရဲ့မိသားစုကိုစိတ်ပူတယ်ဆိုပြီးတော့ပြောရပါမယ်ငါရဲ့ပညာရေးကိုစိတ်ပူတယ်I'm worried about my education ငါရဲ့ပညာရေးကိုစိတ်ပူတယ် I'm worried about my education I'm worried about my education ငါရဲ့ပညာရေးကိုစိတ်ပူတယ်ငါရဲ့အနာဂတ်ကိုစိတ်ပူတယ် I'm worried about my future ငါရဲ့အနာဂတ်သို့မဟုတ်နောင်ရေးပေါ့နော်ငါရဲ့အနာဂတ်ကိုစိတ်ပူတယ်သို့မဟုတ်ငါရဲ့နောင်ရေးကိုစိတ်ပူတယ် I'm worried about my future I'm worried about my future ငါရဲ့အနာဂတ်ကိုစိတ်ပူတယ်ငါရဲ့ဝင်ငွေကိုစိတ်ပူတယ် I'm worried about my income ဆိုတာကတော့လူတစ်ယောက်ရဲ့ဝင်ငွေကိုပြောတာဖြစ်ပါတယ်ငါရဲ့ဝင်ငွေကိုစိတ်ပူတယ် I'm worried about my income I'm worried about my income ငါရဲ့အလုပ်ကိုစိတ်ပူတယ် I'm worried about my job ငါရဲ့အလုပ်ကိုစိတ်ပူတယ် I'm worried about my job ငါရဲ့အလုပ်ကိုစိတ်ပူတယ်ဆိုတဲ့နေရာမှာကိုယ့်ရဲ့အလုပ်ကိုင်နဲ့ပတ်သက်ပြီးတော့စိတ်ပူတာပြောတာဖြစ်ပါတယ်ဟိုမှာကိုယ့်ရဲ့အလုပ်ကမတည်မငြိမ်ဖြစ်နေတာမျိုးတွေဟလာဘယ်နေ့အလုပ်ကပြောင်းရွှေ့ခံရမှမသိတာမျိုးတွေစသဖြင့်ပေါ့နော်ဒီလိုမျိုးဟာကိုစိတ်ပူတာပြောတာဖြစ်ပါတယ်ကိုယ့်ရဲ့လုပ်ငန်းထဲမှာဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုစိတ်ပူတာပြောတာမဟုတ်ပါဘူးကိုယ့်ရဲ့အလုပ်နဲ့ပတ်သက်ပြီးကိုယ့်ရဲ့အလုပ်ကိုင်နဲ့ပတ်သက်ပြီးစိတ်ပူတာကိုပြောတာဖြစ်ပါတယ် I'm worried about my job ငါရဲ့ရွာကိုစိတ်ပူတယ် I'm worried about my village ငါရဲ့ရွာကိုစိတ်ပူတယ် I'm worried about my village ငါရဲ့ရွာကိုစိတ်ပူတယ် I'm worried about my village ဟုတ်ပြီဒီတစ်ခါကျွန်တော်တို့လေ့လာမှာ subject plus be good at plus noun ဆိုတဲ့ပုံစံဖြစ်ပါတယ်မြန်မာလိုအဓိပ္ပာယ်က subject ကတစ်စုံတစ်ခုမှာတနေရာရာမှာတစ်ခုခုမှာကျွမ်းကျင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ good ဆိုတာတော့ adjective ဖြစ်တယ် adjective ဖြစ်တော့ကျွန်တော်တို့ subject နဲ့ဒီ good ဆိုတဲ့ adjective ကြားမှာ verb to be ပါရမယ်ပေါ့နော် msr စတဲ့တစ်လုံးလုံးပါမှသာလေကျွန်တော်မှန်ကန်မှုရှိပါမယ်ပြီးတော့တခုသတိထားမှာကရှေ့မှာတော့ဆိုလို့ရှိရင်ကျွန်တော်တို့ about worry ရဲ့နောက်မှာ about ကပ်ပြီးတော့ပါတယ်ပေါ့နော်ဒီနေရာမှာလဲ good ရဲ့နောက်မှာ at ဆိုတာလေးပါမှသာလေသူဆိုလို့ရင်အဓိပ္ပာယ်ကိုရောက်မှာဖြစ်ပါတယ်ဒါလေးကိုတစ်ချက်သတိထားပါဒါဆိုရင်ကျွန်တော်တို့နမူနာဝက်ကြလေးနဲ့လေ့လာကြည့်အောင် Okay ဟုတ်ပြီဒါဆိုကျွန်တော်တို့မြန်မာလိုငါကအင်္ဂလိပ်စာသင်တာတော်တယ်ဆိုတော့ကျွန်တော်တို့ English လို့ပြောကြည့်မယ်ပေါ့ I'm good at teaching English I'm good at teaching English teaching English ဆိုတာကဒါ noun ပုံစံပေါ့နော် gerund ပေါ့ gerund noun ပုံစံဖြစ်တယ်ဆိုတော့ I'm good at teaching English ကျွန်တော်ကသို့မဟုတ်ကျွန်မကအင်္ဂလိပ်စာသင်တဲ့နေရာမှာတော်တယ်လို့ပြောတာဖြစ်ပါတယ်
Naga chapyuda dore, tumho naga chapyuda joine. So now English lo pyo I'm good at cooking. I'm good at cooking. Naga chapyuda dore. Tumho naga chapyuda joine. I'm good at cooking. Hobby does naga tinchama dore. Naga tinchama joine I'm good at mathematics. I'm good at mathematics. I'm good at mathematics. Naga tinchama dore tinchama joine lu pyo ra phit pare. Naga English dore English joine po no. So I'm good at English. I'm good at English. Naga English dore I'm good at English. I'm good at English. Naga sibwai loda dore I'm good at doing business. I'm good at doing business. Naga sibwai loda dore I'm good at doing business. Naga the chin sura dore I'm good at singing the song. Naga the chin sura dore I'm good at singing the song. Naga the chin sura dore I'm good at singing the song. Naga kabya yira dore I'm good at writing the poems. I'm good at writing the poems. Naga kabya yira dore I'm good at writing the poems. Naga kabya yira dore I'm good at writing the poems. Naga tayau sauna dore tayau sauna kaune I'm good at acting. I'm good at acting. Naga tayau sauna dore I'm good at acting. I'm good at acting. Soကျွန်တော်ဒီမှာတော်တော်များများကိုဥပမာပေးတဲ့အခါမှာ subject နေရာမှာ I'm ဆိုတော့ပဲအသုံးပြုပြီးတော့နမူနာဝေကြတွေပြုလုပ်ထားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီကျန်တဲ့တခြားသော subject pronoun တွေတခြားသော subject noun တွေအသုံးပြုလို့ရပါတယ်ဥပမာ she ဆိုလို့ရှိရင်နောက်က she is good at acting သူမကတရုပ်ဆောင်တဲ့နေရာမှာတော်တယ် he ဆိုရင် he is good at acting စသဖြင့် I'm ဆိုတဲ့ subject နေရာမှာကျွန်တော်တို့ဒီများစွာသော subject noun တွေ pronouns တွေကိုအသုံးပြုပြီးတော့ပြောလို့ရပါတယ်ဒါပေမဲ့တစ်ခုသတိထားမှာကရှေ့က subject ကအနည်းငယ်ဖြစ်ရင်နောက်ကဘက်ကလည်းလိုက်ပြီးတော့အနည်းငယ်ဖြစ်ရပါမယ်ဥပမာ am သုံးရမှာလား is သုံးရမှာလား are သုံးရမှာလားဆိုတာကိုသတိထားပြီးတော့ပြောရမှာဖြစ်ပါတယ်ကျန်တာကတော့အတူတူပဲဖြစ်ပါတယ်